ကျွန်တော်တို့လူတွေဟာတခါတခါကိုယ့်ကိုယ်ပိုင်ရှင်တယောက်ကပိုင်ချမ်းမသိဘူးကိုယ့်ဟာကိုယ်နဲ့ကိုယ့်သဘောနဲ့ကိုယ်ငါဟာနဲ့ငါဘာမှစားမသူ့ကိုကြောက်ရမှာလဲဘသူ့ကိုအားနာရမှာလဲငါကားနဲ့ငါလာငါအိမ်မာနေတာစသဖြင့်ငါစီးနေတာ ငါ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 တဘောပဲဆိုရဲအနေထားမျိုးနဲ့ငါဟာနဲ့ငါဒီနေ့ဘုရားကြောင်းသွားမယ်ကွာဘယ်ဆရာဘုရားဟောင်းလဲမသိဘူးသွားထိုင်ကြည့်မယ်ဆိုရဲအနေထားမျိုးတွေနဲ့ကျွန်တော်တို့ဘုရားကြောင်းလာတတ်ကြတယ်လို့ကျွန်တော်အောက်နေတယ်အဓိကဘယ်သူ့ဘုံမှာကျွန်တော်ဆွဆွဲတာမဟုတ်ကျွန်တော်ဘုံကျွန်တော်အဲ့လိုဖြစ်တတ်တယ်ဆိုတော့ဒီနေရာမှာကျွန်တော်တို့တတိယဘုရားကျွန်တော်ပါပေါ်လာတယ်ဆို ဥပမာကြီးစရာမောစရာတက်တက်ပြောချင်တာလည်းမဟုတ်ဘူးနော်ဟိုညက်ပတ်တဲ့စကားလည်းကျွန်တော်ပြောချင်တာမဟုတ်ဥပမာဖျားတိခင်ကကျွန်တော်တို့ဒီနေ့အားလုံးမေးမယ်ဆိုရင်ပေါ်စသဖြင့်ပေါ့နော်ကဲအန်တီပေါ်လင်းစသဖြင့်စကားပြီးစသဖြင့်တယောက်ယောက်အဲ့လိုမေးမယ် ငါဖန်ဆင်းထားတဲ့ငါကငါတပီမင်းခန္ဓာကိုယ်မှာအပေါက်ပဲတော့ရှိတယ်လဲဆိုတာချက်ချင်းမေးလိုက်အာလုံးသိမှာမဟုတ်တချို့ကတော့စေးပညာနည်းနည်းပါပါဘူးသူကကျွေးဝဲတယ်ကတော့ချက်ချင်းပြောနိုင်တယ်ဘာမှလို့ထွားရကိုပေါက်လို့ခေါ်တယ်ကျွန်တော်ခန္ဓာကိုယ်ထဲမှာအပေါက်ကိုပေါက်ရှိတယ်ဆိုတာကျွန်တော်တချို့ကတော့မသိဘူးကိုကိုဟုတ်လားဒီငါငါလေးငါဟာလည်းငါမွေးရှာတာ ငါပိုက်ဆံနေငါနေတာငါချမင်းနဲ့ငါစားတာငါကားနေငါလာတာငါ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 နဲ့ကျွန်တော်မသိဘူး
ကျွန်တော်အောက်ဘက်မှာအောက်နှစ်ပေါက်ရှိတယ်ဒီကောကျွန်တော်ဘုရားရှင်ကဘလောက်ဒီကျွန်တော်ကိုမော်တော်ကားလိုနိုင်ဤတလုံးလိုလုတ်ထားတဲ့လူကအားလုံးသိတယ်မော်တော်ကားလုတ်တဲ့လူတွေကမော်တော်ကားလေးရင်ပြန်လုတ်တဲ့လူကလေးရင်ပြန်ကိုတောင်ပန်ကိုဘလောက်ဘလောက်ခေါင်းကိုဘလောက်ထိုင်ခုံဘလောက်နဲ့သူ့အင်ဂျင်ဆက်အားဘလောက်အကုန်လုံးအလွတ်ရလို့လုတ်တက်လို့လေးရင်ဖြစ်လို့ပြန်သွားတာအဲ့ဒါလေးရင်ပြန်လေးရင်ပြန်အကြောင်းကိုလေးရင်ပြန်လုပ်တဲ့အင်ဂျင်နီယာကြီးတွေကကောင်းကောင်းတည်တယ်လို့ဘုရားရှင်ကကျွန်တော်တို့ကောင်းကောင်းတည်တယ်ကျွန်တော်ဟာလည်းကျွန်တော်တို့ဘာမှမပိုင်မဆိုင်တည်လည်းမတည်ဘူးဆိုတာကျွန်တော်ပြောချင်တာဒီကောင်မကျွန်တော်တခါတခါကိုကိုကိုဟုတ်လာပြီကိုကိုကိုဘယ်သူမှမပိုင်တယ်လို့လို့ဘုရားရှင်ကကျွန်တော်တို့ကိုဝတ်ဒီจิตတွေလို့ဝင်ထားပြီးတော့ဘယ်နည်းတိုက်ကောင်းမလဲစသဖြင့်ပေါ့နော်အကောင်းကြီးလို့ဆိုကျွန်တော်တို့ကိုဝင်ထားပိုင်လာတာဘုရားဖြစ်တယ်အာမင်ကျမ်းစာတစ်ပိုက်မှာပါတယ်မူကောင်းကြီးမှာပြန်နေတဲ့နှစ်စာနှစ်ကလေးတွေဦးတဲ့နှစ်ကောင်ကိုတပြားနဲ့ဝယ်လို့ရတယ်သူတို့ညည်ကြီးပေါ့ကြဖို့ကဘုရားရှင်ခွင့်ပြုချက်မရှိဘဲနဲ့မကြဘူးတဲ့ဒါကြောင့်မို့လို့တဲ့တင်တို့ဤကောင်းပေါ်မှာရှိတဲ့စပင်အားလုံးကိုဘယ်နဲ့ပင်ပေါက်လဲဆိုတော့ဘုရားရှင်ကကြည့်တယ်ဟာလေလုယာဥပမာကျွန်တော်စပင်ဆိုရင်ငါကောင်းမွန်တော်ကိုသူ့အမေရဲ့အစာစပင်ပေါင်းဒီနောက်စိတ်ကလည်းအကုန်လုံးနှဘူးတိအခုကျွန်တော်ငငယ်တော့ကဒီချီပေါက်တယ်အခုနည်းနည်းပြောင်းလာတယ်အဲ့ဒီကျွတ်သွားတဲ့စပင်လေးရောမကျွတ်ခင်ကဆိုဘုရားရှင်ကဥပမာနတ်သိန်း36,999ပင်အဲစသဖြင့်တင်းတို့ဤစပင်အပင်ပေါင်းမှုအတိအကျရေတွက်တတ်မှတ်တဲ့ဘုရားရှင်ဖြစ်တဲ့ဟာလေလုယာအာမင်ကျွန်တော်တို့ပိုင်တဲ့လူတယောက်ရှိရဲဆိုတာကျွန်တော်အဓိကပြောလိုတာပါအာမင်ကျွန်တော်တို့ပိုင်တဲ့လူကကျွန်တော်တို့ကိုအသက်ဒီငါပြီးတော့ဒီနေ့ကြည်လဲငါတို့လို့ဒီမနေ့ဒီရောက်နိုင်တာဖြစ်တယ်ဟာလေလုယာမနေ့ချင်းအထိငါရင်ကျွန်တော်တို့လူပြန်ဖြစ်ရအောင်မယ်မငါတော့တဲ့နေ့ပြီးတော့ငါယူတော့မယ်ဆိုတဲ့နေ့ဆရာတို့ခံလို့လို့ဟိုတော်တော်လေးကဆက်ရှင်နဲ့တူဘုရားရှင်ကမင်းမောင်ငါမငါနိုင်တော့ဘူးဆိုတဲ့နေ့မှာကျွန်တော်တို့ကားဘယ်နဲ့စီးပဲပိုင်ပိုင်ဝင်ဝင်လာစားဘလောက်ပဲကောင်းကောင်းယုံဘလောက်ပဲချောချောပညာဘွဲ့တွေဘလောက်ပဲရရကိုကိုကိုမာနတခွဲတားရင်လည်းအောက်ခြေလွတ်ပြီးတော့ဘလောက်ပဲနေနေခုနကကျွန်တော်မေးတယ်လို့ပဲကျွန်တော်အနေထားမှာမင်းမဘယ်တော့ပေါ့ရှိတယ်လဲမင်းရင်တော့မချက်ချင်းမဖြစ်နိုင်တဲ့အနေထားမှာကျွန်တော်ရှိနေတာကိုကိုကိုဟုတ်လားငားတဲ့အရှင်ကငားလို့ฮาเลลูยาอาเมนทุกพระရှင်ကိုတစ်စက္ကန့်မှာတစ်ရက်မှာတစ်ညနေမှာတစ်မိနစ်မှာကျွန်တော်တို့မမေ့ဘဲနဲ့အိယာကနိုးတာနဲ့တည်းနဲ့ကိုတော်ကျွန်တော်ကိုလူအဖြစ်စစ်ပေးနေသေးတယ်နော်ကျွန်တော်2013ခုနှစ်အောက်တိုဘာလ10ရက်နေ့နဲ့ကျွန်တော်ဆိုင်သေးတယ်နော်ဆိုတော့အိယာအထတိုင်းမှာချီးမွမ်းကြလို့အယောက်တိုင်းကိုကျွန်တော်ခေါ်အားပေးခြင်းနဲ့ဟာလို့အိယာဘုံဆိုပြီးတော့ကျွန်တော်တို့ကောင်းအောင်နဲ့နောက်စီကိုပြစ်မချပဲနဲ့ကိုတော့2013ခုနှစ်အောက်တိုဘာလ10ရက်နေ့နေဝင်လေးအထိကျွန်တော်ကိုခန္ဓာကိုငားတဲ့အတွက်ကျွန်တော်ဂျေဇုဖြစ်တယ်။တ냐ပါလုံးကိုကိုတော့ဆက်ပြီးတော့ကျွန်တော်ကိုအသက်ငားပါအောင်မနေ့ဖြင့်17ရက်နေ့မနေ့လေးမှလည်းကျွန်တော်ကိုအာယုံဦးနေထွက်တာလေးကိုလည်းကျွန်တော်ကိုအသက်တွေကိုပြန်ငားပြီးတော့ကျွန်တော်ကိုပြန်မြင်ခိုင်းပါဦးဆိုပြီးတော့ကျွန်တော်စက်ကဖို့အရာကောင်းတယ်ဆိုတော့ကျွန်တော်အားပေးရှင်တယ်ရောက်နိုင်ပါရှင်ကောင်းချီးပေးပါစေကဲကျွန်တော်တို့ဒေသနာတွားကြရအောင်
ကျွန်တော်ဒီနေ့ကျွန်တော်ရွေးချယ်ထားတဲ့ဒေသနာကောင်းစဉ်ကတော့ဒေသနာကျမ်းပါပဲဒေသနာဟောဖို့ကတော့ဒေသနာကျမ်းအခန်းကြီး9အငယ်လေးဒေသနာကျမ်းအခန်းကြီးကဲကျွန်တော်ဖတ်မယ်ဖယားခင်ထံတော်၌သစ္စာဂရိပြုမိလျင်သစ္စာဝတ်ကိုမဖြေဘဲမနေနဲ့အလောက်ကြည့်ပဲဖတ်မယ်ဘုရားသခင်ထံတော်၌မိလျင်တစ္ဆာဝတ်ကိုမဖြေဘဲမနေနဲ့နောက်ဘက်တော်အားဖြင့်အရောက်တိုင်းကိုဘုရားရှင်အသက်တော်ကောင်းကြီးအားဖြင့်သွန်လောင်းရပါစေအာမင်ဒီနေရာမှာထာမဂရိတစ္ဆာတစ်ခုခုပြုမိတဲ့ဟာကိုကျွန်တော်တို့အမြဲတမ်းရှိတယ်။ဒါမဲ့ကျွန်တော်တို့ကမပြုမိဘူးလို့ပဲကျွန်တော်တို့ထင်နေတတ်ကြတယ်။နောက်ပိုင်းမှာကျွန်တော်တို့တဖြည်းဖြည်းပြောရအောင်။ဥပမာဖယားခင်အနေနဲ့ယုံကြည်သူတယောက်ဖြစ်ပြီဆိုရင်ဥပမာအလူတော်ငွေဆယ်ဘုတ်တဘုတ်ဂါစာယိုယိုပုံမှန်ပေးတဲ့အလူတော်ငွေဖယားရှင်ကတော့သင်တို့ကောင်းကြီးရဖို့ပေးပါဆိုပြီးတော့ဖယားရှင်ကတောင်းဆိုထားတာဒါနဲ့ကျွန်တော်အသင်းတော်တပါးဝင်တဲ့အခါမှာယုံကြည်သူတယောက်ဖြစ်လာတဲ့အခါမှာအသင်းတော်ဝင်တဲ့နေ့မှာကျွန်တော်ကျွန်မဒီနေ့အစဒီ MCC အသင်းသားတယောက်အနေနဲ့ MCC အသင်းသားတယောက်ပြုလုပ်အပ်တဲ့ကျွန်တော်ကောင်းစားသည့်အတိုင်းကျွန်တော်အလိုတော်ဝင်များဖို့ကျွန်တော်တစ္ဆာရှိစွာဖြစ်ပုံမှန်ပေးအပ်ပါမည်ပေးလူပါမည်ကျွန်တော်ခွန်အားကျွန်တော်ကာယကျွန်တော်အတန်အဖြစ်ဖယားရှင်အတွက်ဒီအသင်းတော်မှာကျွန်တော်ခွန်အားရှိသမျှနဲ့ပါဝင်စက်ကပါမည်ဆိုပြီးတော့ကျွန်တော်အသင်းတော်စဝင်တဲ့နေ့ဒါမှမဟုတ်ကျွန်တော်နှစ်ချင်းခံတဲ့နေ့ဒါမှမဟုတ်ကျွန်တော်ကဲတင်ချင်းရရှိတဲ့နေ့ကဒီတော့ကျွန်တော်လူတွေရှေ့မှာအသင်းတော်ဆရာကြီးရှေ့မှာအတူတူအဲ့ဒီအားလုံးချက်အရေးကြီးတာဖယားသခင်ရဲ့ရှေ့တော်မှာကျွန်တော်တို့ကကျွန်တော်လူတစ်ဖြစ်သွားပြီဒီကနေ့ကစကျွန်တော်အသက်တာတစ်ခုလုံးကိုရောနိုင်ငံတော်အတွက်ကျွန်တော်ဆက်ကပ်ပြီးအသင်းတော်အတွက်ကျွန်တော်ခွန်အားကိုရောပေးအပ်တဲ့အလူတော်ဝင်အစွမ်းအစားတွေအစားအားလုံးကျွန်တော်မှန်မှန်ကျွန်တော်ပါဝင်ပါပြီဆိုတော့ကျွန်တော်ဂရီးဒီပေးထားတာဖြစ်တယ်ဒီနေရာမှာကျွန်တော်ခုနဖတ်သွားတဲ့အတိုင်းတစ္ဆာဂတိကိုပြုမိလျင်မအဲ့ဒီဝတ်ကိုမဖြေဘဲမနေနဲ့ကျွန်တော်တို့အကျိုးကိုစက်ကိုဆိုင်ရကျွန်တော်တာရကတခုကျွန်တော်ပြောပြမယ်ကျွန်တော်တက်တယ်လဲခံမှုပါလေဒါမဲ့ဒီနေ့အပိုင်းတစ်ပိုင်းကနေကျွန်တော်ပြောပြမယ်1989ခုနှစ်ကျွန်တော်တမီးအငယ်ဆုံးငါးလိုက်မမွေးခင်ပေါ့နော်ငါးလိုက်ရဒီဇင်ဘာ25ရက်နေ့မှာမွေးတယ်ကျွန်တော် AB လ24ရက်နေ့တင်းငလူနေ့ AB လ24ရက်နေ့တောက်ကြနေ့မှာကျွန်တော်မှာဂဒီတခုတစ္ဆာကျွန်တော်ပြုလိုက်ရတယ်အဲ့ဒါပါလေဆိုတော့ကျွန်တော်အဲ့တော့ကလေးမျိုးမှနေတယ်ကျွန်တော်တင်းအုပ်ဆရာကြီးကဒေါက်တာဟာကရန်ကုန်ကိုအရေးပေါ်စနေနေ့လေနဲ့ကြည့်ရတယ်စဉ်းရမယ lambda 24ရက်နေ့တင်းငွေနေ့အရေးကြီးငါလေးလက်မဝယ်ထားပြီးပြီဆရာကြီးဦးကျော်မောင်တော့ကပေါ်ထားဒီညမှာတင်းငွေနေ့မဲတရားဟောပေးပါတရားဟောနိုင်မလား
Okay, Masia, long what? See, ain't it? แกจนรวยๆกูกูเน่တော့จนตะติชิชิเนี่ยจนกระดิ๊ดไอ้นี่ผิดล่ะเอ้ยสรุปกระดิ๊ดตะคู่ไปไล่ตาเนี่ยตัวเนี่ยสามีป่วยก็เลยตอกกันฉิชินไล่ตะเนี่ยคือสาตางานะเป็นนี่มาบ่จนติอุ๊สเสียจีก็จนกูยะต้องยะแค ကျွန်တော်လေးစိတ်မှာတော့မှတွားရှာရှည်ပြီးတော့ကျွန်တော်စိတ်ချတော့ဆရာစိတ်အေးလေးဖြောင်းဖြောင်းလေးဆရာတွားပါကျွန်တော်ပြောလိုက်သေးတယ်ခတ်ကြည့်ကြည့်နေကဲအဲ့ဒီစနေနေ့မနေ့9:00ခွဲမှာလေရင်နဲ့ကျွန်တော်ဆရာကထွက်သွားပြီးစေနိုင်7နိုင်7နိုင်လောက်မှာအဖြစ်ပြက်တစ်ခုကပေါ်လာတယ်ဘာပေါ်လာတယ်လဲဆိုတော့ တမူးကိုချက်ချင်းဒီညနေထွက်ရမယ်ပစ္စည်းအော်ရာအများကြီးရထားတယ်ကားစီးအပြည့်ဒီညနေနှစ်နာရီသုံးနာရီလောက်အနောက်ကျဆုံးဖြစ်တဲ့အချိန်ဒီညနေစနေနေ့ထွက်မယ်ကုန်မတော့ခင်ဗျားပြင်တော့ အဲ့ဒါနဲ့ကျွန်တော်တကယ်ချင်းကားနေကျွန်တော်လည်းအဲ့မှာဟာတမူးကိုသွားမယ်ဖြစ်နိုင်ရင်ဒီပစ္စည်းတွေအားလုံးနဲ့ကုံမုံတော်နဲ့ကျွန်တော်နဲ့ချောချောမောမောရောက်ရင်ကျွန်တော်တို့အနည်းဆုံး3-4လေးသိန်းတော့ကျန်တယ်ညသွားမယ် တညာလုံးမောင်းမယ်မနေ့ဖြစ်မိုးလင်းလာနဲ့တမူးရောက်မယ်လာလာနဲ့နဲ့အေးအေးမယ်မိုးလင်းလာနဲ့ကျွန်တော်လေးသိန်းလောက်ရမယ်ဦးမတော်နဲ့သိကျွန်တော်နဲ့သိဆိုတော့ဟာလာပြီဆိုခုနဆရာကြီးစီမှာလေးသိန်းမှာ9နိုင်ခွဲလောက်ကဆရာစိတ်ချတော့လုံးဝဆရာစိတ်ချကျွန်တော်တောင်းရင်းမယ်ဆရာဖြောက်ဖြောက်သွားအဲ့ဒါတွေနဲ့ เนเน่วุ้ยตัวนี้เอ้าเปี่ยวเนเน่เปี่ยวเฉินตัวนี้ไอ้นี่มาชีเนี่ยอนุโยปองหลอกเนี่ยเสิกก็ปองๆๆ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 
တက်ချလိုက်ပြီးတော့ကျွန်တော်စနေနေ့ညသွားတယ်အဲ့မှာအထွတ်နောက်ကြတော့အဲ့တော့ကလည်းတမူလားကတိတ်မကောင်းသေးဘူးဆိုတော့လေခံပတ်ပဲရောက်တယ်ခံပတ်ဆိုဂျီဂျီကိတ်လာဝကစစ်သားတွေရှိတယ်အဲ့မှာကားလည်းထွက်လို့မရတော့ဘူးစင်တိုင်းပို့ပြီးပိတ်အဲ့မှာညအိတ်ကြတယ်မနေ့
6နိုင်ခွဲနှစ်ဖေးတော့ကာနူရဲတွေလောက်ဝကတွေကဆံရတော့လို့ရပြီဆိုတာ ਨੇ ကျွန်တော်တို့စထွက်ကာချောချောမောမောနဲ့တမူးမြုပ်ကိုဝင်တယ်9နိုင်ကြော်ကြော်လေးအဲ့ဒီမှာတမူးအဝင်မှာကာဆံစစ်တတ်တယ်ထောင်ဝိုင်းနဲ့လာဝကနဲ့အလုံးဌာနပေါင်းစုံကကျွန်တော်တို့ကားရဲ့ကျွန်တော်ရှိတာကားတွေ3စီးလောက်ရဲ့အကုန်လုံးတမူးမျိုးအဝင်မှာစစ်လိုက်အဲ့ဒီစစ်လိုက်တဲ့အခါမှာကျွန်တော်ပါလာတဲ့ပစ္စည်းအကုန်လုံးဖားလိုက်နောက်ဆုံးကုန်ကုန်ပြောရရင်အဲ့ဒီမနဲ့24ရက်နေ့တနင်္ဂနွေနေ့ကျွန်တော်ကလေးမျိုးအတင်းတော်ဘုရားကျောင်းမှာတရားဟောပြီးတော့ကျမ်းစာရရမယ့်အချိန်က10နာရီ10နာရီတိတိထိုးတဲ့အချိန်မှာကျွန်တော်ကိုလက်ထိတ်ခတ်ပြီးတော့ကျွန်တော်ကိုအချုပ်ထဲမှာဘုရားရှင်ကပို့လိုက်တယ်ဟာလေလုယာပြောလို့တော့မကောင်းဘူးเนาะအဲ့ဒါထောင်ကျသွားတာဘုရားကအလုံးလုံးလိုက်ရင်တကယ်တိကျတယ်ကျွန်တော်တိတ်ကျွန်တော်တရားဟောရမယ့်အချိန်တိမာကျွန်တော်ကိုလက်ထိတ်ခတ်ပြီးတော့တမူးထောင်ထဲမှာကျွန်တော်ကိုတွဲလိုက်တော့ဘုရားကျောင်းကအချုပ်သားတွေ75ယောက်တော့ကျွန်တော်အထဲမှာတွေ့ရတယ်ကျွန်တော်ကဘိုးဝါကနေဝင်ပြီးတော့ကောင်းကောင်းပြီးတော့အတင်းတော့မှာကျွန်တော်ကကျမ်းစာအိုင်ပြီးတော့ဘုရားရှင်ရဲ့ကောင်းမြတ်ခြင်းကိုဝေငှလို့ပဲဘုရားကိုဂရိလွယ်လွယ်ပေးလိုက်ပြီပေးပြီးတော့အဲ့ဒီဂရိတိုင်းတက်စာဝတ်မဖြေပဲနဲ့ယောနာလို့ကျွန်တော်တောင်ပစ်ဆင်းသွားလိုက်တာယောနာကတော့ငါးကြီးပိုက်ထဲရောက်သွားတယ်ကျွန်တော်ကတော့ကျွန်တော်ထောင်6လာကြသွားပါတယ်ဘုရားရှင်၌တစ္ဆာဂတိပြုမိလျင်တစ္ဆာဝတ်ကိုမဖြေပဲမနေနဲ့တည်ရည်ကြီးတယ်ပေါ့ပေါ့လိုလိုဘာလိုလိုညာလိုလိုနဲ့ကျွန်တော်ကောင်းကောင်းကြီးခံလိုက်ရတယ်ကျွန်တော်တို့ယုံကြည်သူတွေအတန်းတူအတန်းသားတွေကျွန်တော်ရဲ့အတ္တမှာဖယားရှင်အတွက်ပေါင်းရများစွာကျွန်တော်ပေးပါတယ်ဒါပေမဲ့ဘုရားဘလို့ဒီတီးခံလဲဆိုတော့ကျွန်တော်လိုယုံကြည်သူအတင်းသူအတင်းသားဒီအကြီးအကိုတွေကိုပေးတဲ့ဂတိအတိုင်းချက်ချင်းထောင်ထဲတော့မပို့ပါဘူးရှင်းစုတော့ကြောင်းဒါမှမဟုတ်ဘုရားကျွန်တော်ကိုဂတိတစ်ခုခုပေးရင်တော့အဲ့ဒီဂတိပြီးဖို့ဘုရားကတိတ်ချက်တယ်နော်ကျွန်တော်ဒုတိယအနေနဲ့တမန်တော်ဝတ္ထုအခန်းကြီးငါအငယ်တစ်ကနေ30အဲ့ဒါကိုကျွန်တော်တို့မဖတ်တော့ဘူးအိမ်ကနေဖတ်ကြပါနော်အဲ့ဒါတမန်တော်ဝတ္ထုအခန်းကြီးငါအငယ်တစ်ကနေ30ပဲဖတ်လိုက်ကြအင်္ဂါနေ့ဖတ်ဖို့မှတ်ထားကြပါပမာဏ9:30အဲ့ဒီအဖြစ်ပြက်ကိုကျွန်တော်အားလုံးဒီပြီးသားလဲကျွန်တော်ရိုးရိုးပဲပြောလိုက်မယ်အာနနီနဲ့ရှဖီရီဆိုတဲ့လင်မယားအာနနီဆိုတာရှဖီရီဆိုတာမိမလင်မယားနဲ့ရောက်ဒီအဖြစ်ပြက်မှာပါဖြစ်တယ်ဆိုတော့သူတို့ပိုင်တဲ့လေကြီးခွက်ကိုရောင်းလိုက်တယ်ဥပမာ10သိန်းရောင်းရတယ်ထားအဲ့ဒီ10သိန်းကိုလင်မယားလည်းရောက်သဘောတူပြီးတော့9သိန်းကိုဖတ်ထား9သိန်းပဲရောင်းရတယ်ဆိုပြီးတော့တမန်တော်ကြီးရှင်ပေတယုတို့ရဲ့
အသင်းတော်ရဲ့ရှေ့မှာဘုရားကျောင်းမှာပေါ့ကျွန်တော်တို့လေမြန်းနေရောမနေ့ကကျွန်တော်တို့လေကိုရောင်းလိုက်တာငါသိရပါတယ်ဆိုပြီးတော့ပြည်သူတို့ရှေ့မှာလာခဲလိုက်အဓိကကတော့ကျွန်တော်ထင်တာစေဘုတ်ဘုဘယ်ပြောပြောဘယ်နှပုံပဲပြောပြောဘုရားရှင်ကိုပေးလူဖို့လူလာဆယ်သိန်းဆိုရင်သသိန်းပေးရမယ်ငါးသိန်းလဲဆိုရင်ငါးတောင်းပဲပေးရမယ်ဟာမျိုးတို့အထင်ပေါ့နော်ကျွန်တော်ထင်တာပါတဝက်လောက်ကိုတို့ရှော့ပလိုက်တို့လေမြန်းရောက်တဘောတူပြီးတော့အဲ့ဒါမှလာပြတယ်အဲ့ဒါတော့မသူ့ယောက်ျားပဲလာတယ်တဲ့အဲ့ညာမှာလို့ရှိမှာမိမအိမ်မာတွေအဲ့ဒီမှာရှင်ပေတရုတို့ကနော်ယေရှုခရစ်တော်ကားရီဝါနေအသေးခံတဲ့တုံးရိုက်နေမှာရှင်ပြန်ထမြောက်လို့ရေပေါင်း၄၀ယုံကြည်သူတပည့်တွေတို့ဒီနဲ့တွာလာလို့ရှားတယ်ပြီးတော့အံလွင်တောင်ဝါနေပြန်သွားပြီးတော့ပင်တေကုတ်တေနေ့ရေပေါင်း၅၀ပြည့်တဲ့နေ့မှာတန်ရှင်းသောဝိညာဉ်တွန်းလောင်းပြီးသိမကြပြီအဲ့ဒါကတမန်တော်ဝတ္ထုအခန်းကြီး၁အခန်းကြီးနှစ်မှာလူ3000ကြောင်းလဲတာလို့အခန်းကြီး3အခန်းကြီး4အခုဂျေဇူးတော်ခေအစဂျေဇူးတော်ကာလအခုထိမယုံသိသေးဘူးယေရှုခရစ်တော်ရက်ချာမိုးတိမ်စီးပြီးတော့ကြွားလာပြီးတော့တဘိုးမုတ်တဲ့အခါမှာတင်းကြိုင်းမှာတည်နေတဲ့ယုံကြည်သူတွေအားအရင်ထမယ်ကျွန်တော်အုပ်စုကဒုတိယအချိန်ခြေဆောင်ခြင်းခံရမယ့်အချိန်ထိယေရှုတက်သွားတဲ့အချိန်ကစပြီးတော့ယေရှုတော်ကလာဒီနေ့ထိဆိုင်သေးတယ်ဒီအနာလီဒုဒေမယာပိုက်ဆံပြဿနာဖြစ်တဲ့နေ့ဆိုတာယေရှုတော်ကလာဓမ္မတိကာလတချို့ကဒီမာလခိအခန်းကြီး3အငယ်90မှာစေဘုဒ္ဓဘုရားကိုပေးလို့ကောင်းကင်တကားကြီးဖွင့်ပြီးတော့တွန်းလောင်းနေမတွန်းလောင်းနေစမ်းတတ်ပါဒါအမှန်ပါပဲဒါပေမဲ့တချို့အယူဆတွေကပါဘို့ဒါဓမ္မဟောင်းခက်ကပါမလာခိတိဓမ္မဟောင်းကဘာဝကနေဓမ္မတိမတရားနေဗျာရည်တော်ဓမ္မတိဂျေဇုရောကာလမှာစေဘုဒ္ဓဘုရားအလိုမွေတွေအတိကျမလို့တော့ပါဓမ္မဟောင်းခက်ကတော့တချို့ကပြောတတ်ကြတယ်လို့ကျွန်တော်ထင်တယ်ကြားလို့လေမဟုတ်ဘူးဓမ္မတိကာလမှာအခုဂျေဇုတော်ကာလအာနန္ဒီတို့ဇနီးမောင်အဲ့မှာပေတရုကချစ်ချင်းတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်ဝလုံးနေသောအဲ့ချိန်မှာတမန်တော်ခန်းကြီးငါးပဲရှိသေးတယ်အာနန္ဒီကိုချစ်ချင်းသွားဝိညာဉ်ကလေအာနန္ဒီမင်းတကယ်ပဲတမောက်လေရောင်းရတာလားအဲ့ဒါနဲ့အနာလစ်ကပြောလဲဆိုဟုတ်ကဲ့ဆရာအရှင်တော့ပဲရောင်းရတယ်ဥမာ၅သိန်းဆို၅သိန်းပါမှန်ပါတယ်အဲ့ဒါနဲ့ဒီလူကပြောလဲဩဘုရားခင်ရဲ့တန်ရှင်းသောဝိညာဉ်တော်ကိုမင်းလိမ်ဖို့စူးစမ်းရတယ်နော်အနာနီမင်းလိမ်ဖို့စူးစမ်းရတယ်လားအဲ့ဒါဒီပါဖြစ်လေအင်းအင်းကြမှာအောင်းအောင်းပြခတ်ကြအဲ့ဒီအနာမီလေရောင်းပြီးမှအသေးတော်ဆရာလေးစီမှာကျွန်တော်လေတော့ရောင်းတဲ့ဆိုပြီးတော့တရင်ပို့လာတဲ့လူဈေးကိုတဝက်ချော့ပြောတဲ့လူပြည်သူရဲ့ခြေတော်ရှိမှာပုံမှုဆိုပြီးလဲတင်သွားတယ်လဲတင်သွားပြီးတော့ဘေသူယုကအဲ့လုံကယုံကြည်သူလူငယ်တွေကိုလူပြိုလေးတွေကိုချက်ချင်းခိုင်းတယ်ဒီလူကြီးကိုတင်းချိုင်းမှာသွားတဲ့ဂျိုးကြပါတယ်အဝတ်နဲ့ချက်ချင်းပတ်ပြီးတော့သွားတဲ့ဂျိုးလိုက်ตัวตะโจปี้တော့ด้วยนี่กูอยู่บาริตู้ด่านี่มาบ่3นาทีอาจารย์มาเด้ไอ้อานันท์กูตั๋วมิ้วได้อภัทก็ดีมาเปลี่ยนยောက်ลาแม้สิเด้ตู้แม่มาเสียพี่ฤาป้องชะลาเด้งายောက်จาพยาเจ้ามาอลุงวีตั๋วปะลาตลอดจาเลยสุดโตลาเอ้อน่ะเนปิติกู
မင်းလည်းတန်ရှင်းတော့ဝင်ငါတို့ကလူတွေပါကောင်းကင်နဲ့မြေကြီးကိုဖန်ဆင်းတာတန်ရှင်းတော့ဝင်ရင်တော့မကြောက်မစွန့်မင်းတို့ရင်းများဇက်ပိုက်ထားပြီးတော့လင်ရဲတယ်နော်အဲ့ဒါပြောခါစားပဲရှိသေးတယ်အဲ့ဒီရှဖိတွေဆိုရဲခမမိမ့်မှရောဘုံဆိုလဲတယ်အဲ့ဒါမှပေတရုကပြောလိုက်တယ်ကဲလူလူငယ်တွေရောက်လာပြီလားရောက်လာပြီမိန်းမရောသူ့ယောက်ျားဘေးမှာပဲတွားမြို့လိုက်ကြဆိုတော့နှလုံးပြန်အတော်တင်းမှာလင်ရောမညာရောလဲတည်ပြီးတော့တချို့ချင်းခါရဖယားရှင်မှာယုံကြည်သူတွေညီအကိုတွေကျွန်တော်တို့တိတ်အရေးကြီးတယ်နော်ပေါ့ပေါ့တန်တန်မစင်စားမိကြတယ်စေခိုင်ပြီးစသဖြင့်ဆီယန်ယန်ကျွန်တော်အပေါ်ဝင်အတင်းတော်လူကြီးတွေမိခင်လူကြီးတွေစာနေကိုဆံမတွေကျွန်တော်တယောက်နဲ့တယောက်ကိုတော့လိန်လို့ရပေါင်းရမယ်ထင်ဝတ်เสียရှင့်လည်းထင်ဝတ်လို့ရတယ်လို့ဝတ်ချက်ဒါပေမဲ့ဘုရားရှေ့မှာကျွန်တော်တို့အရေးအတွက်ဒီခဏနေနံပါတ်တွေရှော့တာလို့ဖတ်ထားတာလို့ထင်ဝတ်တာလို့တစ်ခုခုပြုမိရင်ဘာလို့ကြောက်เสียကောင်းလဲအဲ့ဒါဂျေဇုရောကာလာနော်အခုတည်းတစ်စက်တည်းပဲအခုကျွန်တော်တို့အချိန်ဆိုတော့ဘုရားရှင်ကျွန်တော်တို့ဘုရားပေးထားတဲ့ကောင်းစားတဲ့ဘန္တာတော်တွေကျွန်တော်တို့ပိုင်တဲ့အရာတွေပစ္စည်းတွေကျွန်တော်တို့ခန္ဓာကိုယ်တော်မှာတားတော်ရဲ့အသွေးတော်နဲ့ဖယားပိုင်ထားတဲ့ဖယားအကြီးတော်နဲ့ဝယ်ထားတဲ့ကျွန်တော်တို့ကိုအလုံးလုံးခွင့်အိယာထခွင့်ပေးပြီးတော့ကျွန်တော်တို့ကိုအလုံးလေးမှာမနဲ့6နာရီညနေထခွင့်ပြုလိုက်တယ်လုံးခွင့်ပြုလိုက်တယ်9ရက်6ရက်လုံးတယ်တပတ်မှာပေးချက်300 400 500စသဖြင့်ကျွန်တော်ရရှိကြတယ်အဲ့ဟာတွေကိုဘယ်သူဟာလဲဒီဟာကိုပိုင်တဲ့လူကဒီဟာကိုအလုံးလုံးခိုင်းတာထွက်လာတဲ့ငွေကဘယ်သူငွေဖြစ်မလဲဒီဟာကိုပိုင်တဲ့ပိုင်ရှင်ခိုင်းတဲ့လူကျမ်းမာကိုပေးတဲ့လူရဲ့ပိုင်ရှင်ပဲဖြစ်တယ်ကျွန်တော်တို့နဲ့အဲ့ဒီငွေနဲ့မဆိုင်ပါဘူးကျွန်တော်ပြောလို့လာတာကောင်းစားတဲ့အတိုင်းကျွန်တော်ဒီနေ့အတင်းသူအတင်းသားတွေကိုခင်ဗျားတို့အလူငွေမမှန်ဘူးဆိုပြီးတော့ကျွန်တော်လုံးဝအထင်မှားတာလည်းမဟုတ်ဘူးဆွဆွဲမိတာလည်းမဟုတ်ဘူးမဖြစ်မိကြဘူးဒီကျဲအတိုင်းသာမှာအလုံးကောင်းရင်လည်းဘုရားရှင်အဲ့ရောက်တိုင်းကိုထိုက်ပြီးတစ္ဆာရှိတော့ဝက်မမှန်ဖြေတော့တာသမီများအဖြစ်ကောင်းချီးပေးပါစေအာမင်တကယ်လို့အမှုမဲ့အမှတ်မဲ့နဲ့ဝငွေဘောက်ပဲရှိရှိဖျားအတွက်တိတိကျကျမတွက်မိပဲနဲ့ဖာတိဖာတာဒီတမတော့တော့ဘယ်ထဲကောင်းမလဲကွာကျွန်တော်ကိုကလည်းထဲရောက်မယ်ကိုဘီကလည်းချန်သေးတယ်အာလူပြောရေးဆိုရင်ငါကောင်းမလေးကလည်းဘွားဝယ်ပြီးပါဆိုတော့ဟာဒီမှာ900ရော့သွားပြန်ပြီဟာဒီတပတ်တော့150ပဲထဲလိုက်တော့လေကွာစတာဖြစ်ပေါ့နော်အဲ့လိုမျိုးပေါ့ဒီပေါ့စာဖြစ်သွားရင်ဖျားရှင်ကတော့ခုနကျွန်တော်တော်တော်လေးတုံ့လုံမိတာပါ
အာနာနီတို့လင်မယာသူကရှော့ပြီးတော့ပြောလိုက်နေတယ်အဲ့ဒီရှော့ပြောလိုက်တာကိုပေဒီယုကတလောက်တကယ်လားတဲ့သူကလည်းဟုတ်ပါရဲ့ဟာငါ့ကိုလိန်တာမဟုတ်ဘူးဖယားတခင်ရှင်းမမင်းကျင်တာတော့ဘုံဆိုလဲသွားတယ်တို့ဖယားရှိပါကောင်းစားတဲ့အတိုင်းဖယားပေးတဲ့ခန္ဓာကိုယ်ဖယားပေးတဲ့အသက်ဖယားပေးတဲ့လုပ်အားနဲ့ကျွန်တော်ကောင်းစားတဲ့တဆယ်ပြီးကိုးခုကြီးများတော့မင်းအတွက်သုံးတာဆိုပြီးတော့ဖယားကကျွန်တော်ကို90ရာခိုင်နှုန်းပေးထားတာဖြစ်တယ်ဟာလေလုယာအဲ့ဒီတဆယ်ရာခိုင်နှုန်းထဲကိုမှနှမျိုးမီတွန့်တော့ပြီးတော့ရှော့ပြီးတော့ငနန်းမကြည့်တည်လေးကျွန်တော်တို့လုံမိခဲ့ရင်ကျွန်တော်ဖယားရှင်ရှင်းမှာဘယ်လိုလုပ်ကောင်းကြီးရမှာလဲဘယ်လိုလုပ်ကောင်းရင်ပရင်းပေါက်ကြီးတွေဖွင့်ပြီးတော့ကျွန်တော်တို့ကိုတွန်းလောင်းမှာလဲကျွန်တော်ရဲ့အသက်တာအဝင်ရှိတယ်လို့အထက်လဲရှိရတယ်ကျွန်တော်လူတွေကအများပါအဖြစ်ဘယ်တော့မှအထက်မခံတော့ဘူးဝင်ပဲကျွန်တော်တို့လက်တွေကဒါပဲအပေါ်ဘက်ကိုပြေးပါပြေးပါပြေးပါယူမယ်တချင်လုံးတာပဲလက်ချက်လေပြီးနေလက်ကအလူငွေထဲတဲ့ခါမှာလက်လေးကအပေါ်လက်ပမိုးအပြီးတော့ထဲလိုက်တယ်ကျွန်တော်တို့လက်ကဒါလည်းရှိတယ်ဒါမရှိတော့ဘူးဝင်ပါတခါတည်းကျွန်တော်ဖြစ်နိုင်ကျွန်တော်ခန္ဓာကိုယ်ရဲ့အိတ်ကြီးကိုအကြီးဆုံးလှုပ်ထားပြီးတော့ဘာလာလာယူမယ်လာတယ်မြတ်အဲ့ဒါနဲ့ဘုရားကမကြောက်ဘူးအထွတ်ရှိရမယ်ဟာလေလုယာအာမင်အဲ့ဒါကြောင့်မို့လို့တခင်ခရစ်တော်နဲ့တပည့်တော်ဒီဂလိလဲရေအိုင်မှာငားများနေတဲ့ကူးခတ်နေတဲ့အိုင်ကပါလဲဆိုယော်ဒန်မြစ်ကလေဗနွန်တိုင်းပြည်ဘက်ကနေမြေပြားခံပြီးတော့ရေခဲတောင်ရေရီပျော်ပြီးတော့ຫນွေမိုးဆောင်ဆင်းလာတဲ့စိတ်အေးနေတာအဲ့ဒါကိုဂလိလဲအိမ်မှာဝင်လာတယ်ဂလိလဲအိမ်ကအဲ့လိုပဲကြီးနေတာတဲ့ရေခဲတောင်ကနေရေပျော်တဲ့ရေအင်းအင်းလေးတွေပါလေဒါတသိမအနေနဲ့ကျွန်တော်အသက်တာပင်လေတီလိုအယူပဲရှိပြီးတော့လက်ခံတာပဲရှိပြီးတော့ချင်းစွန့်ကျင်ချင်းမဆချင်းမရှိတော့တဲ့အသက်တာဆိုရင်ပင်လေတီဖြစ်သွားမယ်ပုတ်သွားမယ်ခင်ဗျားရဲ့အသက်တာမှာဘယ်ငားမှဘယ်ပဇွန်မှဘယ်ရည်တက်တော့မှခင်ဗျားရဲ့အသက်တာမှာအသက်ရှင်လို့မရဘူးပင်လေတီတရားဟောဆရာကြီးဆိုရင်တအားနာတယ်အဲ့ဒီပင်လေတီရေကန်ကြီးနာလို့ဝိုင်းတော့တော့ကိုတောင်းပြရတယ်ပုတ်ကုန်းနဲ့ကဘာဦးကနေအခုတိထပ်ပေါ့မရှိတဲ့ရေကြီးလို့ဝင်လာတယ်ရေခဲတောင်ကနေအရေးပြောတဲ့စိတ်ဆန်းကြီးကြီးလေးလေးလေလေငားများနေကြတယ်လေလေနဲ့သွားလာကြတယ်ချက်ချင်းထွက်လာတယ်စိတ်လာတယ်အဲ့ဒီထွက်လာတဲ့ဂလိလဲနဲ့ပင်လေတီစကြာမှာခရစ်တော်ကိုယောဟန်အနေချင်းပြတဲ့နေရာလေးတွေဖြစ်တယ်ယောရှုတို့အဖွဲ့မောစေတည်သွားပြီးမှဒီဘက်ကားကနေခန္ဓာပြည်ကိုကူးသွားတာလေဒီဂလိလဲနဲ့ပင်လေတီကြားကကြည်ကြည်လေးနဲ့စီစဉ်သွားတဲ့နေရာမှာယောရှုတို့ကပြည်ရင်တက်တာတော်ကြီးကိုထားပြီးတော့ကူးသွားတဲ့နေရာလေးဖြစ်တယ်။တိတ်မင်္ဂလာရှိတယ်။
ကျွန်တော်အသက်တာမှာဖယားရှင်ကကျွန်တော်ခင်ဗျားတို့တွေ့ရင်ဘာလို့ရမလဲကျွန်တော်ငွေကလေးကစကျွန်တော်အဖေအမေကမုန်ဒီရဲအဖေနဲ့အမေကမနေ့တနက်ညတနက်ပုံမှန်ကြွေးတဲ့ကျေးဇူးတော်ကြီးကျွန်တော်အခု60ကျော်ပါပြီ60နှစ်ထဲဆိုတော့တနက်ကိုတမန်တမန်တမန်နဲ့စာညနေစာသူခနဲ့သူအခုဆိုရင်ရောင်ုံမှာသမင်းဟောစာ1500ဒါပေါက်တပွဲ2000တော့ကျေးဦးဆိုရင်3000တော့ဖြစ်နေပြီဥပမာကျွန်တော်စားတဲ့တောက်ရတဲ့ကျွန်တော်ဟာလေဖယားရှင်ကလည်းစည်စင်းလာပါပဲအဲ့ဒီကျေးဇူးအဝင်မှန်တမကျွန်တော်ပေါင်းမယ်ဆိုရင်နေပေါင်း60မှာကျွန်တော်ဘယ်နဲ့သိဘယ်နဲ့တောင်းလို့ရှိမလဲမသိဘူးပြီးတော့ကျွန်တော်လုံးတက်ကန်တက်လာတဲ့အချိန်ကစပြီးတော့ကျွန်တော်စီးပွားရေးလုပ်ပြီးတော့ကျွန်တော်ဗမာငွေလေးဆရာထားတာကျွန်တော်ရန်ကုန်မှာကလေးမျိုးမှာတမှုမှာကျွန်တော်အိမ်ဆောက်ထားပါလေးဒီအကုန်လုံးပြန်ရေးတက်ကြည့်မယ်ဆိုဖယားရှင်ကလည်းစည်စင်းလာတဲ့အဝင်ကဘာလို့များလိမ့်မယ်အော်စီးဝင်လာပြီးတော့ကျွန်တော်မှာအထုံးနဲ့ကျွန်တော်တင်း50လောက်အဝင်ရှိနေပြီဆိုရင်လက်ခံရပြီဆိုရင်ကျွန်တော်10တင်းလောက်ပဲကျွန်တော်ပြန်စီးထွက်ခိုင်းတာလားဒါဆိုမဟုတ်သေးဘူးဝင်တော့ထွက်မှဂလီလဲအကဒီကဝင်လာတာဝါဘောတိတ်ပါပညာရှင်တွေတွေ့တဲ့အတိုင်းတမနစ်ကိုရေခါလာ3000ဝင်တယ်ဆိုရင်အထက်မှာလည်း3000ကွတိထွက်တော့ဒီရေကဒီအတိုင်းနဲ့ပုံမှန်ညင်နေတာအောင်ဝင်နဲ့အထက်နဲ့ညံ့နေရမင်းကြီးကိုလို့အာမင်ဘုရားရှင်အတွက်ဒီဘုရားကျောင်းမှာဒီဟာဒီအလုံးငွေတွေကျွန်တော်ဒီပိုက်ဆံကြီးကြီးတဲ့ကျွန်တော်ပြောတာမဟုတ်ကျွန်တော်တို့အသက်တာဟာပေးကန်စွန့်ကျဲခြင်းနဲ့စီးထွက်နေရမယ်အသက်ပါဖြစ်တယ်။ဟာလေလုယ။အာမင်။ဘုရားရှင်ကကျွန်တော်တို့ကိုအတက်လွတ်အခုကျွန်တော်တို့ကိုစီးထွက်နေရမယ်။ကျွန်တော်အသက်တာကနေစီးထွက်နေတဲ့အရာတွေကိုမယုံကြည်သူတွေရောယုံကြည်သူတွေရောမရှိညီအကိုချုပ်တဲ့လူတွေကစားတော့နေမှဘုရားကကျွန်တော်တို့အသက်တာကိုအားရဖြစ်တယ်။ဟာလေလုယ။အာမင်။ကျွန်တော်တို့နောက်ဆုံးပိုင်းမှာကောရင်သူပရမစာသာအော်ရပရမစာသာအခန်းကြီး16အငယ်1ကိုကျွန်တော်တို့ဖတ်လိုက်ရအောင်ကောရင်သူအော်ဝါဒစာပရမစာသာအခန်းကြီး16ကနောက်ဆုံးဖြစ်ပါတယ်နောက်ဆုံး16ခန်းပဲရှိတယ်အခန်းငယ်1ကျွန်တော်ကြိုက်တဲ့နေရာလေးကျွန်တော်ဖတ်မယ်ခန္ဓာရည်တွင်ပရမနိယ၌အတိအတိကောင်းစားသည့်အတိုင်းသဘောကိုထုံ၍စုထားကြလောပြန်ဖတ်မယ်ခန္ဓာရည်တွင်ပရမနိယ၌အတိအတိကောင်းစားသည့်အတိုင်းမိမိတို့ဥစ္စာသဘောကိုထုံ၍စုထားကြလောဘုရားရှင်ကောင်းချီးပေးပါစေဒီနေရာမှာကျွန်တော်အတိကယူချင်တာကခန္ဓာရည်တွင်ပရမနေရနိုင်ဆိုတာကိုလည်းကျွန်တော်အဓိကဒီနေ့ဖော်ပြခြင်းတယ်အတီးအတီးကောင်းစားသည့်အတိုင်းဆိုတာလည်းပြောခြင်းတယ်မိမိတို့ဥစ္စာသဘောကိုစုထားကြတော့ခန္ဓာရည်မှာပရမရည်လက်ကျန်းစာထဲမှာအတိကျပါတယ်နော်ဒါပေမဲ့တကျန်းရှင်ပေါ်လို့ပြောထားတာဂလာတိအသင်းတော်တွေကိုကျွန်တော်ဒီ background ကိုကျွန်တော်ဒီမှာမပြောတော့ဘူးအချိန်ကြီးရတဲ့အတွက်အင်္ဂလိပ်လိုကျွန်တော်အားလုံးကြောင်းနေတဲ့အချိန်ကစပြီးတော့ Sunday Monday Tuesday Wednesday Thursday Friday Saturday ကဘာပေါ်မှာပြက်ကလေးထုတ်တဲ့နေရာတိုင်းမှာဘယ်တိုင်းပြီမဆိုဂျပန်ပြီမှာပဲထုတ်ထုတ်ကလပ်ပြီမှာပဲထုတ်ထုတ်ရုရှားမှာပဲထုတ်ထုတ်အာဖရိကကပ်လီဂျင်းစ်မှာပဲပြက်ကလေးတကဘာလုံးကယေရှုခရစ်တော်ကိုမွေးတဲ့အချိန်ကစပြီးတော့ယေတွက်တဲ့ခရစ်တက်တဲ့ဒီပြက်ကလေးကိုသုံးတယ်
di kek kedeng ga senala ne khut tha de ai senala the ma tala tala ma khone ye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  so pyo tedeng ne 50 ne na pasi di ma chano adika byo khone ye de parama ye so da wo di chan sa de ma tedeng ne ne nit lo paw lu ga ma pyo yong de me le english chan sa ma so yin naw sunday lo ma ma yee yong de me le ma pyo yong de me le ma yee de parama ne so da english lo sunday monday tuesday be tu ga ma ke tapa ma pa dia si de le so yin wednesday thursday friday saturday sunday monday tuesday ja che pi lo tu ma ma yee sunday ga ni ma ti sai phaya si ตะนิงกันเลยอ่ะนี่เนาะตะนิงกันเลยตะนิงลาเองกาโบดูจะเรตอกจะสนิปัจกริญชุบกินเลยไอ้ไตเนี่ยเป้เฉิงไม่สู้จนงงเงยเรียกซะปัจกริญปองอายีเนี่ยปองยาสว่าตะนิงกันเลยตะนิงลาเองกาโหอสงโทมาสนิตะนิงกันเลยเนี่ยซะไปแล้วสนิเนี่ยเป้ไปแล้วจ้าเย็ดนี่อังกฤษเนี่ยยงพ่นเย็ดลูกเปล่าได้จ้าเย็ดมาเย็ดบาบรู้เปล่าเลยสว่าคนนี้เป็นปรมายะสวรรค์ ခရစ်တော်ရှင်ပြန်ထမြောက်တဲ့ယေတနင်းလူနေ့တိုင်းနေ့တိုင်းမှာတဲ့မိမိတို့အတီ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 အယောက်တိုင်းကောင်းစားမိမိတို့ဥစ္စာတဘို့ကိုတဲ့ဆုထားပါတယ်ဆယ်ဘို့တဘို့လည်းမပြောဘူးဆယ်ဘို့သုံးပုံလည်းမပြောဘူးတောက်ဝက်လည်းမပြောဘူးမိမိတို့ဆန္ဒရှိတဲ့အတိုင်း အနည်းလေးတော့ဆေဖို့တပုတ်ချက်တော့ကျွန်တော်ပုံမယ်လို့အောက်မိတယ်။ကျမ်းစာတနည်းအားမှာဗာရေးထားလဲဆိုတော့တခင်ခရစ်တော်ဒီဖာရိရှဲတွေတပည့်တော်တွေစုံစမ်းတယ်။ကဲကျွန်တော်တို့ဒီဒင်္ဂါပြားတွေအလိုတော်ငွေတွေကိုဘယ်လိုပေးကြမလဲဆိုတော့ခရစ်တော်ကစီဇာဘုရင်အဲ့တော့က ဩဂတ်စတ်စီဇာဘုရင်ကြီးရောမှာဘုရင်ကြီးကဲတာဘုရင်ရဲ့ငွေကိုကဲတာဘုရင်ကိုပေးကြပါဖယားရှင်ရဲ့ငွေကိုဖယားစီကိုပေးကြပါတယ်နော်ဒါဘာပြောလို့လာလဲဆိုတော့ကျွန်တော်တို့အခုမြန်မာပြည်မှာတော့ကျွန်တော်အခွန်လုံးဝမမှန်ဘူးကျွန်တော်အခွန်မပေးကြဘူးရှိလည်းမရှိသလောက်ပါပဲ မြန်မာနိုင်ငံအစိုးရဘယ်ကနေဝန်ထမ်းလာစာတွေလမ်းတွေဘယ်ကနေခင်းတယ်လဲမသိဘူးတော်တော်ချမ်းသာတာအခုဒီအမေရိကန်နိုင်ငံဆိုရင်ကျွန်တော်တို့ဝန်လာအသေးဆုံးပြောမယ်ဝန်မမှာငါပြောဒီဘဲဝယ်ဝယ်ဘာဘဲဝယ်ဝယ်ပဲဆိုင်မှာဝန်ဂရင်းမှာစင်ကလပ်တနင်္ဂနွေဘာဘဲဝယ်ဝယ်တက်စ်လာပြီအခွန် ခင်ဗျားပေးချင်တာမပေးချင်တာနားမလည်ဘူးအမေရိကန်အစိုးရတော့ခင်ဗျားဈေးဝယ်လိုက်တာနဲ့ခင်ဗျားလည်းဘေးကိုမြစ်ပြီးသားရှစ်တရမဘလောက်လည်းမသိဘူးတရာဘိုးဝယ်ရင်ရှစ်ကျပ်နဲ့ဘလောက်ပလတ်စတစ်ဂျွတ်ကျွန်တော်ဖတ်စတမ်ကြီးချက်လိုက်ဂျွတ်ပါပါပြီကျွန်တော်ပေးပြီးနိုင်ငံတော်ကဲတာပြင်ရဲ့ငွေကိုကဲတာပြင်ကိုပေးကြတော့ဖျားစီရဲ့ငွေကိုဖျားဝယ်ပေးကြတော့ ကျွန်တော်တို့ဒီအမေရိကန်ရောက်ပါနဲ့ဆိုတော့ကျွန်တော်တို့တလမှာတထောင်ဝင်ဝင်ရှိရင်တထောင်စလုံး ဆောင်းဝင်ရေးအတွက်ဥမာ800ဈေးဝယ်လဲဆိုရင်800ခိုင်နှုန်းကျော်ကျော် tax pay ပြီးဆိုရင်ကျွန်တော်တို့ကမတထာရေးစားပေးချင်ချင်မပေးချင်ချင်နိုင်ငံတော်ကတော့ကျွန်တော်တို့ဈေးဝယ်တာနဲ့တူတယ်အဖြတ်ခံရပြီဘာမှ
adik pe masih lare di nayando budget akondo tu, pejeng ni mac pejeng ni, apa cakanya bima tu, atas sini le jenurubu mui ni, asan ni atas tak kejus, tu balu mac piyam le, piyam eh, piyasi ni bandar piyau le piyam eh, hallelujah. Dahu ceno di kapiu luaro, ceno di tebak siapa dia tak jatuh bininya, ceno cincin rumah, ceno dia aku cekup jenthale, kalau mengal sampai tuan kani mac ceno pia di kongsimu ceno piang pilih lo ceno di kene uingan pilih, kalau pia ni tu pia cepat. Jangan pinjai le kongsi ni ada, jangan nama, kah kongnya ini jangan pinjai nama. Soal dingin ni, siapa lagi? Aku ini cinta kamu, pergi le, tiada. Yesus tiada lu, ngau sama kau tiada ini cinta dia wala siapa dia? Ku cinta dia, ku cinta dia, aje yang mana mungkin le, ku. รูปของกันเป็นอยู่เลยนี่ยังวิญญาณปีตะปีรูปปีตะเด็ดเด็ดตาสอนเลยคนนั้นจะมาเจอเลยสีชดเด็ดเด็ดตาไปเลยฮาเลลูยาอเมนอมูรอสองอาสามเต็มจีนยาสองอาสามวอชิบีดายาสามจันโรอัตตามโมยโรเวเนสีชดปีรูปทุนนี้มากูจีเรโมเวเนตูดบางูนี่ยังยังเผยปีมา พยายามบ่งบอกที่ฉันมาพิเดฮาเลลูยาพยายามสิฮะเยซูคริสต์อะไรตัวเจ้าสิรัวตัวจีเรนได้ทำอยู่ตัวจีเรนบ่งบอกอัตตัวสิ่งอิมลุชิบุเยซูก็บาลูเลสโรนูนารีเมสิกาเนลูรีโอชีโอมาตานเนลูรีปานยารีกุ้งลุงตัวตะวันละเบตัวตะหูเปรย์เมื่อ หูมาเมียนาตัวเต็มบ้านสักทีหูมาตัวพี่อะไรบ้างเมื่อง่ายเสียไม่มาสุดหรอกคริสต์หรอกตู้บงูตู้จีเนียมอยู่เนี่ยเนี่ยไปพี่หรอกตัวลูกไปทุนีเด็กบ้านจะต้องเด็กกามาเอาเงินจีเรโมเบเน่สีชดดอกเต็มตาเน่เต็มเส้นตาจับบุปรับพี่อดุลูกระดิ่งเต็มสาตะคุกคุกพิมีเนี่ย ไอ้กระดิ่งเต็มเสาไม่พี่เว้ยเนี่ยมันหนีมีจ้าลูกเต็มเช่นจันโอ้เตียงหัวแม่เซนัยมาช่องเท้ามาเซนัยที่มาจันโอ้ยกว่าเลยนะพยายามติดเจ้าเสียก่อนเลยพยายามติดที่จ้าเลยจันโอ้ไม่ติดจ้าเลยเนี่ยดูที่อันนี้เนี่ยอันนั้นนี่ดูจะมีมองนั่นดูคิดว่าเราจันโอ้รู้ยังสีบัวยี่ปั่นตามู เนี่ยนะเนี่ยนะจันโอ้รู้มามาจันโอ้รู้น้ำเลยดูอาทิตย์เช่นเนี่ยพยายามเชื่อมาจันโอ้รู้มังการผิวเส้นสวาพี่บ้ามาเทียงโมเว่ไปเนี่ยพยายามเชื่อมาอารมณ์พอที่จะมาพูดท้าจะมาเนี่ยน้องนี่กูรู้พูดท้ายเนี่ยมาเกาหมูสุราจันโอ้รู้อันนี้รู้สิ่งมังไงเย่เย่จีพยายามเชื่อมาตัวอุตส่าห์ตัวเล่น ตรงไหนด้วยมาแต่จู่เช่นขยันเลยอะไรจะต้องติงหันซ้ายจับมาสูนับสูงอันนี้เนี่ยคนนี้มาแต่เย็ดแต่นี้เงินหนุ่ยนี่ใจมาเสียบอลลูกพี่อดูไปจนเราเกาซ้ำตลอดตั้งหลายตลอดตลอดจนเราแบบพี่อดตั้งนั่นเสียบุญตะปูเล็กพี่ใช่ไหมเสียบุญตะปูพี่ใช่ไหมบาดเล็กพี่มีบาดไหมตัวเล็กพี่บาดตัวเล็กพี่ แต่นี้เงินหนุ่มนี่สุราพยาชนะอันละกาลุกทารามุจ้างสามีมาคนนี้เป็นปัตตมะนี่เองมาอัติอัติกองซารีตันยูมิโอองซารีสู้ทารีก็ฮาเลลูยาที่กันนี้จันทรุสุนีวิงาจาร์เอ๋ดีดนาปอมะยอกไต่พยาชนะปอมะอัติเช่นตะโก ตาดมีดีเพียบโอ้พยาชนะอยากให้เรากางจีบีว่าสิอเมนเอาเว้นจีเวเลขันตัดลูอัดทริปเปลี่ยนเช่นไหนเนาะ
သာသမီအရာပိုင်းဖြစ်ဖို့ဘုရားရှင်ကောင်းချီးပေးပါစေ။ကျေးဇူးတင်တယ်။